မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တန်သတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့တရုတ်ကမြန်မာအတွက်အိမ်နီးချမ်းကောင်းမဟုတ်ပဲနှစ်နိုင်ငံဆက်ဆံရေးမှာစီးပွားရေးရအလွှမ်းမှုခံရဆိုတဲ့သတင်းမြန်မာကအင်တာနက်များဒေတာတွေမှာပညာသင်ကြားနိုင်ဖို့ကမ်းနိုင်ငံကြားရေးဝန်ကြီးနဲ့ຫນွေဦးတက္ကသိုလ်ကကိုယ်စားလှယ်လို့ဆွေးနွေးဆိုတဲ့သတင်းဘူဒီတော်ကဖမ်းထားတဲ့မွတ်စလင်ရှေ့ဦးကိုကုဘာနီအင်းနီမှာအေအေကပြန်လွှတ်ပေးဆိုတဲ့သတင်းနိုင်ငံကောင်းဆောင်တွေနှုတ်ထွက်ချိန်အထိတတိလင်္ကာသမ္မတအိမ်တော်ကိုဆက်လက်သိမ်းဖိုက်ထားမယ်လို့ဆန္ဒပြသူတွေကြေကြော်ပြီးပါတီပွဲကျင်းပနေကြဆိုတဲ့သတင်းတရုတ်နဲ့ပါကစ္စတန်ရေတပ်တို့ရဲ့လေးရကြာပူရဲစီးရေးလေ့ကျင့်မှုများစတင်ဆိုတဲ့သတင်းအဆရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးသွားမှာကတော့တရုတ်ကမြန်မာအတွက်အိမ်နီးချမ်းအားမဟုတ်ပဲနှစ်နိုင်ငံဆက်ဆံရေးမှာစီးပွားရေးရလွှမ်းမိုးခံရဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရုတ်ကမြန်မာအတွက်အိမ်နီးချမ်းကောင်းမဟုတ်ပဲတရုတ်နီးတရုတ်ဟန်ဒီမိုကရေစီမြန်မာအတွက်အတူယူစရာမဟုတ်လို့ ASP မြန်မာကတောက်ယူခဲ့သောတရုတ်မြန်မာဆက်ဆံရေးအပေါ်မြန်မာမူဝါဒအတိုင်းအဝိုင်းဤသဘောထားအမြင်စစ်တမ်း2022မှာဖော်ပြထားပါတယ်အဆိုပါစစ်တမ်းမှာဖြေကြားသူများနဲ့အများစုသော55ရာခိုင်နှုန်းသည်တရုတ်နိုင်ငံကိုအိမ်နီးချမ်းကောင်းဟုရှုမြင်ခြင်းမရှိခဲ့ဘူးလို့ဖော်ပြထားပါတယ်သို့သောအိမ်နီးချမ်းကောင်းဟုရှုမြင်သူအရေအတွက်မှာ40ရာခိုင်နှုန်းရှိတယ်လို့ဖော်ပြထားသလိုတရုတ်နိုင်ငံကဆက်ဆံရေးတွင်အဓိကရင်ဆိုင်နေရသောစိန်ခေါ်မှုသည်စီးပွားရေးရလွှမ်းမိုးခံရမှုဖြစ်တယ်လို့စစ်တမ်းကဆိုပါတယ်။လက်ရှိမှာတရုတ်နိုင်ငံကဆောင်ရွက်နေတဲ့တရုတ်မြန်မာစီးပွားရေးစီမံကိန်းသည်တရုတ်နိုင်ငံအတွက်ပိုမိုအကျိုးဖြစ်ထွန်းစေမယ်လို့ဖြေဆိုသူ83ရာခိုင်နှုန်းကဖြေဆိုခဲ့ကြပါတယ်။စစ်တမ်းမှာဖြေဆိုသူ88ရာခိုင်နှုန်းသည်တရုတ်နိုင်ငံကပြောဆိုနေသည့်တရုတ်ကြီးတရုတ်ဟန်ဒီမိုကရေစီစနစ်မျိုးသည်မြန်မာနိုင်ငံအတွက်ကိုင်းညီသည့်မှုမရှိဘဲနဲ့အတူယူတင်ကြောင်းပြောဆိုရေးသားမှုများအပေါ်သဘောမတူကြောင်းဖြေဆိုခဲ့ကြတယ်လို့လည်းဖော်ပြထားပါတယ်။နောက်ထပ်တင်ဆက်သွားမယ့်သတင်းအကြောင်းအရာကတော့မြန်မာကအင်တာနက်မရတဲ့ဒေသတွေမှာပညာသင်ကြားနိုင်ဖို့ကမ်းနိုင်ငံကြားရေးဝန်ကြီးနဲ့ຫນွေဦးတက္ကသိုလ်ကကိုယ်စားလှယ်တို့ဆွေးနွေးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာပြည်ကအင်တာနက်များရှိတဲ့နေရာဒေသတွေမှာမြေပြင်ပညာရေးသင်ကြားနိုင်ဖို့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးကຫນွေဦးတက္ကသိုလ်ကိုယ်စားလှယ်လူငယ်တွေနဲ့ဆွေးနွေးခဲ့တယ်လို့သတင်းဖြုတ်ပြန်ချက်များအရသိရပါတယ်ဇူလိုင်လ10ရက်နေ့ကအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်က၎င်းရဲ့ထိုင်းနိုင်ငံခီးစဉ်တွင်မှမြမရေးတက်ကြလှုပ်ရှားသူများအပါအဝင်ຫນွေဦးတက္ကသိုလ်ကကိုယ်စားလှယ်လူငယ်တွေနဲ့တွေ့ဆုံဆွေးနွေးမှုတစ်ရက်ပြုလုပ်ခဲ့တာဖြစ်ပါတယ်။တွေ့ဆုံဆွေးနွေးမှုအတွင်းမကြာမီကာလမှာမြန်မာပြည်ကအင်တာနက်များရှိတဲ့ဒေသတွေမှာမြေပြင်ပညာရေးသင်ကြားနိုင်မယ့်နည်းလမ်းတွေကိုဆွေးနွေးခဲ့တယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးနဲ့မိတ်ဖက်တွေကကူညီအားဖြည့်သွားမယ်လို့ဆိုပါတယ်။မြန်မာနိုင်ငံအနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်သွားနိုင်ရေးအိမ်နီးချင်းနိုင်ငံတွေကိုဖိအားပေးသွားမှာဖြစ်တယ်လို့အမေရိကန်အနေနဲ့မြန်မာအရေးမျက်ကွယ်မပြုဘဲလေးထားဆောင်ရွက်နေတယ်လို့ကန်နိုင်ငံသားရေးဝန်ကြီးကပြောဆိုခဲ့တာလည်းဖြစ်ပါတယ်။ဆလတ်တင်ဆက်သွားမယ့်သတင်းအကြောင်းအရာကတော့ဘူတီတောင်ကဖမ်းထားတဲ့မွတ်စလင်ရှေ့ဦးကိုကုဘာနီအင်းနေမှာအေအေကပြန်လွှတ်ပေးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်သွားမှာဖြစ်ပါတယ်ရခိုင်ပြည်နယ်ဘူတီတောင်မြို့နယ်မှာဖမ်းဆီးထားသည့်မွတ်စလင်ရှေ့ဦးကိုကုဘာနီအင်းနေပြန်လွှတ်ပေးလိုက်တယ်လို့ရခိုင်တပ်မတော် AA ကထုတ်ပြန်လိုက်ပါတယ်။ရခိုင်တပ်မတော် AA ရဲ့ရခိုင်ပြည်သူအာဏာပိုင်အဖွဲ့တာဝန်ရှိသူများကဇူလိုင်လ10ရက်နေ့ကဘူတီတောင်မြို့နယ်အတွင်းကအလဖာနှစ်စစ်ဒေသမှာရင်းတို့ရဲ့မိသားစုများထံအခမ်းအနားဖြင့်လွှဲပြောင်းအံ့နံခဲ့တာပါ။ AA ရဲ့ပြောဆိုခွင့်ရှိသူဦးခိုင်ဒုက္ခကမွတ်စလင်တွေရဲ့အခကြီးနေရက်တွေမှာသူတို့မိသားစုနဲ့ပျော်ပျော်ရွှင်ရွှင်ပြန်ပြီးတော့စုံစည်းနိုင်ဖို့အတွက်ရည်ရွယ်တာဖြစ်ပါတယ်။ရခိုင်နဲ့မွတ်စလင်တွေကြားမှာကြီးကြီးရင်းနှီးမှုပို့ပြီးခိုင်မာလာစေဖို့အတွက်နေပြီးတော့အဲ့လိုမျိုးလွှတ်ပေးတာအဝတ်စားတွေထောက်ပံ့ပေးတာတွေကိုလှုပ်ဆောင်ပေးခဲ့တယ်လို့ဒေသခံသတင်းမီဒီယာတွေကိုပြောကြားထားပါတယ်။ယင်းအပြင်ကုဘာနီအင်းနေအထိမ်းအမှတ်ဖြစ်ဘူးဒီရောင်မြို့နယ်ရှိမူဆလင်အကျိုးရပေါင်း22ရွာမှာစင်းရဲနွမ်းပါသည့်အမျိုးသားအမျိုးသမီး450ဦးအတွက်လည်းအဝတ်ထွေများကိုအေအေကယင်းခန်းနာတွင်ထောက်ပံ့ပေးခဲ့ပါသေးတယ်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့နိုင်ငံကောင်ဆောင်တွေနှုတ်ထွက်ချိန်အထိတတိလင်္ကာသမ္မတအိမ်တော်ကိုဆက်လက်သိမ်းပိုက်ထားမယ်လို့ဆန္ဒပြသူတွေကြေကြော်ပြီးပါတီပွဲကျင်းပနေကြရဲဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တိလင်ကဆန္ဒပြပြည်သူတွေကနိုင်ငံကောင်ဆောင်နှစ်ယောက်လုံးယာရုကနှုတ်ထွက်ချိန်အထိသမ္မတအိမ်တော်ကိုဆက်လက်သိမ်းပိုက်ထားမယ်လို့ကြွေးကြော်ပြီးပါတီပွဲတွေကျင်းပနေကြောင်းသိရပါတယ်သမ္မတဂိုတာဘာရာရာဂျာပက်စကာကဇူလိုင်လ23ရက်နေ့ကယာရုကနှုတ်ထွက်မယ်လို့ကြေပြူထားကြောင်းလွှတ်တော်ဥက္ကဋ္ဌကဇူလိုင်လ9ရက်နေ့ကပြောကြားခဲ့ပါတယ်။ဒါပေမဲ့လက်တလုံးမှာသမ္မတကိုလူသူရှေ့မှာမြင်တွေ့ရခြင်းမရှိသလိုသူကိုယ်တိုင်လူသိရှင်ကြားကြေညာထားတာလည်းမတွေ့ရပါဘူး။သူဟာတီးလင်ကရေပိုင်နဲ့တနေရာနဲ့ရေရက်သင်းမောစီတစည်းပေါ်မှာရှိနေကြောင်းစစ်ဘက်ဆိုင်ရာသတင်းရင်းမြစ်တွေက BBC သတင်းဌာနကိုပြောကြားထားပါတယ်။သူ့ကိုဝန်ကြီးချုပ်ဟောင်းမဟီနာရာဂျာပက်စတာကလည်းစစ်ဘက်ဆိုင်ရာအခြေစိုက်စခန်းတစ်ခုမှာနေထိုင်နေကြောင်းသတင်းရင်းမြစ်တွေကပြောကြားပါတယ်။လွတ်လပ်ရေးရပြီးနောက်ပိုင်းအဆိုးရွားဆုံးကြုံတွေ့ရတဲ့စီးပွားရေးပြဿနာတွေကိုအဆို
Soyaga Pishim Pain and Naja, Tamarane, when you don't know to be put down so get a barre. When you joke Gale, Yaruga not to Meluka rebut Tabi Pipime, Tamara Enogu, take by Taras and Abia Duriga. Gons on Nialongo, not to be mada, Mimi, Tamara Enogani, your Tokwames, we be also Nija barre. Tamara Enoe, Mibo Jane, Machapio Sadang Nijares and Abia Durine. Ye Guganema, ye Gunija Durigo, the Interponema, me and Tria barre, Nangama Soyala Echini, and John Drini Yamurine. Tamara Enoe, GJ Kanamuriha, Pyongyan Pini barre. နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့တရုတ်နဲ့ပါကစ္စတန်ရေတပ်တို့ရဲ့လေယာဉ်ပူရဲစီရေလေ့ကျင့်မှုများစတင်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နိုင်ငံစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုနဲ့ရင်းနှီးခင်မင်မှုပိုအားကောင်းလာစေရည်ရွယ်တဲ့တရုတ်နဲ့ပါကစ္စတန်ရေတပ်တို့ရဲ့ပူးရဲစီရေလေ့ကျင့်မှုတွေဇူလိုင်လ၁၀ရက်ကရှန်ဟိုင်းမြို့
ကျောင်းရာကတော့မြန်မာကအင်တာနက်များရဲ့ဒေတာတွေမှာရေးပြေလုံခြုံရေးအန္တရာယ်တွေကိုပြစ်မှတ်ထားဖို့ရည်ရွယ်ပြုလုပ်တာဖြစ်ကြောင်းတရုတ်လေလာသူတွေကပြောကြားပါတယ်။နှစ်နိုင်ငံရဲ့တပ်ရဲ့စစ်ရေးလေ့ကျင့်မှုဖွင့်ပွဲကိုဇူလိုင်လ10ရက်ကရှန်ဟိုင်းမြို့အနီးဝူဆောင်ရေးတပ်အခြေစိုက်စခန်းမှာပြုလုပ်ခဲ့ပါတယ်။ ဒီစီရေးလေ့ကျင့်မှုတွေဟာနှစ်စဉ်အစီအစဉ်တိုင်းတာမန်ကျင်းပပြုလုပ်နေတာဖြစ်ပြီးတတိယနိုင်ငံကိုရည်ရွယ်ပြီးပြုလုပ်တာမဟုတ်ကြောင်းတရုတ်ရေးတပ်ပြောဆိုခွင့်ရှိသူတယောက်ကပြောကြားပါတယ်။တရုတ်နဲ့ပါကစ္စတန်တို့ဟာ2020ကကရာချီမြို့အလွန်ရေးပြင်းမှာစစ်ရေးလေ့ကျင့်ခဲ့ပြီးနောက်အခုစစ်ရေးလေ့ကျင့်မှုတွေဟာနှစ်နိုင်ငံကြားဒုတိယမြောက်အကြိမ်ပြုလုပ်တဲ့စစ်ရေးလေ့ကျင့်မ
တောက်ကြနေ့အထိတင်ဆက်ပေးနေတာဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်Thank you.